ကာလီဇော့ပါဒီကနေ့မေလ၁၄ရက်နေ့နရင်းဇရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နေခင်ဗျာတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဘူတီတောင်မြို့အဝင်စစ်ကောင်စီတပ်ရင်း၄ခုအထိအေအေကတင်ပိုက်ထားတဲ့သတင်း။ရခိုင်ကမြို့ခုနှစ်ခုကဇီးကြီးတွေကိုစစ်ကောင်စီကလက်နက်ကြီးနဲ့15ကြိမ်၊လေကြောင်းနဲ့42ကြိမ်ပစ်ခတ်ခဲ့ပြီးစစ်သားတွေကိုယ်တိုင်2ကြိမ်မိရှို့ခဲ့တဲ့သတင်းနဲ့တန်တွေးလင်းတီကြီးရွာမှာပိတ်မိနေတဲ့စစ်ကောင်စီတပ်သားအယောက်100လောက်ဟာအရက်တီစာတောက်စားပြီးတော့ဗျံမတာဖြစ်နေတဲ့သတင်းအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရခိုင်ပြည်ဘူတီတောင်မြို့အဝင်ကလက်ကျန်စစ်ကောင်စီတပ်ရင်းတွေကိုမေလ23ရက်နေ့ကအရခတ်တက်တော် A ကထက်မှန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတပ်ရင်း၄ခုအထိတင်ပိုက်လိုက်ပြီးဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ပိတ်ပိုက်လိုက်တဲ့တပ်ရင်းတွေကတော့ခမာယ345 352 353 935တပ်ရင်း၄ရင်းတို့ဖြစ်ကြပြီးမေလ12ရက်နေ့မှာခမာယ345နဲ့352တပ်ရင်းတွေနဲ့မနေ့ကမေလ13ရက်နေ့မှာတော့ခမာယ353နဲ့935တပ်ရင်းတွေကိုတင်ပိုက်ခဲ့တာလို့တိုက်ပွဲတွေကိုအနီးကပ်စောင့်ကြည့်နေတဲ့ဒေသခံတယောက်ကနရင်းစရာသတင်းဌာနကိုပြောပါရယ်အရခတက်တော်ဟာနောက်ကျန်နေသေးတဲ့တပ်ရင်းတပ်ဖွဲ့တွေကိုပါထိုးစစ်ဆင်တိုက်ခိုက်နေလို့တိုက်ပွဲကတော့အတော်လေးပြင်းထန်နေတယ်လို့ဒေသခံတွေကဆိုပါတယ်။အာရခတက်တော်ကနောက်တန်ရှိနေတဲ့တပ်ရင်းတွေကိုဆက်လက်သိမ်းပိုက်ဖို့တိုက်ခိုက်နေပြီးစစ်ကောင်စီကလည်းဂျက်ဖိုက်တာတွေအပါအဝင်ဝိုက်တွဲလီရင်တွေနဲ့ဘုံကြီးတိုက်ခိုက်နေတာကြောင့်လက်ရှိတိုက်ပွဲကအရန်ပြင်းထန်နေတယ်လို့လည်းဆိုကြပါတယ်။ရခိုင်ကမျိုးခုနှမျိုးကဇီးကြီးတွေကိုစစ်ကောင်စီကလက်နက်ကြီးနဲ့15ကြိမ်၊လေကြောင်းနဲ့42ကြိမ်ပစ်ခတ်ခဲ့ပြီးမီးလောက်တိုက်သွင်းခဲ့တယ်လို့စစ်သားတွေကိုယ်တိုင်တစ်ကြိမ်မီးရှို့မှုတွေပြုလုပ်ခဲ့တယ်လို့အရခတက်တော် EE ကမေလ23ရက်နေ့မှာသတင်းထုတ်ပြန်လိုက်ပါရီ2023ခုနှစ်ဒီဇင်ဘာလ21ရက်နေ့မှာစစ်သားတွေကိုယ်တိုင်ပေါက်တော်စည်းကြီးကိုမီးရှို့ခဲ့ပြီး2024ခုနှစ်ဖေဖော်ဝါရီလ18ရက်နေ့မှာကြောက်ပြူမြို့နယ်ကတစ်ပုတ်တောင်လမ်းခွေကအရဲသားနေအိမ်တွေနဲ့တွေးဆောက်ထားတဲ့ဆိုင်ခန်း3ခန်းကိုမီးရှို့ခဲ့ပါရီအခုလိုစစ်ကောင်စီစစ်တပ်ကကြည်သူပိုင်ပစ္စည်းတွေကိုဖျက်ဆီးလိုတဲ့ယူရီရှက်အပြင်ရခိုင်လူထုကိုစားနေရိတ်ခါအခက်ခဲဖြစ်စေလိုတဲ့အတွက်ဈေးတွေကိုတမင်ပြတ်မှတ်ထားတိုက်ခိုက်ဖျက်ဆီးခဲ့တာဖြစ်တယ်လို့စစ်တွေကလူမှုရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါရယ်2023ခုနှစ်နိုဝင်ဘာလ24ရက်နေ့ကလေစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ပုံနှကျွန်းမျိုးကမျိုးမဈေးကြီးတစ်ခုလုံးမီးလောင်ပြာကျခဲ့ရတယ်လို့လေထုတ်ပြန်ချက်မှာဖော်ပြထားပါရယ်ပေါတော်မျိုးမာလေးပြီးခဲ့တဲ့နှစ်နိုဝင်ဘာလ25ရက်နေ့ကစစ်ကောင်စီကလက်နက်ကြီးစေချိန်ပစ်ခတ်ခဲ့တာကြောင့်ရက်ွက်သုံးစီတန်းမီးလောင်ပြာကျခဲ့ရပြီးဒီဇင်ဘာလ21ရက်နေ့မှာစစ်ကောင်စီရဲ့မီးရှို့ဖျက်ဆီးမှုကြောင့်ပေါတော်မျိုးဇေဝန်းကျင်ထပ်မံမီးလောင်ပျက်စီးခဲ့ရတယ်လို့လေထုတ်ပြန်ထားပါတယ်2024ခုနှစ်မေလ10ရက်နေ့မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှု6ချိန်ပြုလုပ်ခဲ့တဲ့အတွက်ကျောက်ပြူမြို့နေစနေမျိုးကဈေးဆိုင်ခန်း9ခန်းမီးလောင်ပျက်စီးခဲ့ရတယ်လို့လည်းဖော်ပြထားပါတယ်။တန်တွေးမြို့နေရွှေလီတဒါအနီးလင်းတီကြီးရော်မှာအရခတက်တော်ရေးဝိုင်းဝန်းပိတ်ဆို့ထားမှုကြောင့်စစ်ကောင်စီအင်အားနေရာနီးပါးလောက်ပိတ်မိနေပြီးစိုးရင်ကြောက်လန့်ကအရက်တေစာတောက်စားပြီးဗျမ်းမတာဖြစ်နေကြတယ်လို့ဒေသခံတွေစီကနေသိရပါတယ်။စစ်ကောင်စီတပ်သားတွေဟာအရဲဆိုင်မှာတနက်မေးကြံခဲ့တဲ့စစ်သားနဲ့ကင်းဆောက်ပြီးတရားဥပမာအိပ်ပျော်နေတဲ့စစ်သားနဲ့ဗျမ်းမတာဖြစ်နေပြီးအရဲမူးမစစ်တိုက်ရည်တွေလို့ဒေသခံတယောက်ကပြောပါရယ်တထေးချောင်းရေအားလျက်စစ်စီမံကိန်းကလက်ကျန်စစ်ကောင်စီတပ်သားတွေနဲ့ကြောင်ကုန်းကြီးရော်စူပုတ်ကုန်းကြီးရော်တို့ကစစ်ကောင်စီတပ်သားတွေဟာမေလ23ရက်နေ့မနက်ပိုင်းမှာလင်းတီကြီးရော်မှာစုစည်းထားတယ်လို့လည်းသိရပါရယ်မီလာစနီယနီကလေရွှေလီတိုက်မြီမှာနီမီဒီတာကျွမ်းကျင်နေအခြားအဆင့်စစ်သားတယောက်ထွက်ပြေးသွားခဲ့တဲ့အတွက်စစ်ကောင်စီတပ်သားတွေစိတ်သက်သာဆင်းနေကြတယ်လို့လေသိရပါဗျ။လက်ရှိတိုက်ပွဲတွေဟာတန်တွေးမျိုးနဲ့အနီးဆုံးနေရာအထိရောက်ရှိလာကရေစင်၊ကွေရှောင်း၊ရှင်စောပြင်း၊နတ်တောင်မော်၊ပြီဝါမြုံပြင်စတဲ့ကြေးရော်တွေအထိကြေးပြန့်လာနေတာကြောင့်တန်တွေးမျိုးခံပြည်သူတွေထိတ်လန့်တုန်လှုပ်နေကြတယ်လို့လေမြို့ခံတွေကပြောပါရယ်ရခိုင်ပြည်စစ်တွေမြို့ကတိုက်ပွဲဆောင်ဖို့ထွက်ခေါ်သွားကြတဲ့ NGO INGO ဝန်ထမ်းတွေကိုစစ်တွေမြို့ကိုပြန်လာဖို့စစ်ကောင်စီကပြန်ခေါ်နေတယ်လို့
NGO INGO နဲ့နှိစက်သူတယောက်ကနရင်းစရာသတင်းဌာနကိုပြောပါတယ်။ NGO INGO အဖွဲ့တော်တော်များများကပြီးခဲ့တဲ့မတ်လလောက်ကနေပြည်မဘက်ကိုတိုက်ပွဲရှောင်သွားကြပြီးဝန်ထမ်းတွေကိုပါရန်ကုန်မှာအလုပ်လုပ်ဖို့ခေါ်တော်တာတွေရှိတယ်လို့တချို့ကလေလူမြောက်နေမြေတွေကိုရှောင်တော်တာတွေရှိတယ်လို့ဆိုပါတယ်။ရခိုင်မှာအာရခတက်တော်နဲ့စစ်ကောင်စီတက်တော်တိုက်ပွဲဖြစ်ပွားခဲ့တဲ့အချိန်ကနေစပြီး NGO INGO တွေလုပ်ငန်းလီပတ်မှုရောကျသွားပြီးဝန်ထမ်းတချို့ကလေအလုတ်ကင်ရှားပါကအခက်ခဲနဲ့ရင်ဆိုင်နေကြရတယ်လို့ NGO ဝန်ထမ်းတယောက်ကနရင်းစရာသတင်းဌာနကိုပြောပါရယ်စစ်ကောင်စီကလမ်းတွေပိတ်စစ်စည်းရေးတွေတင်းကျပ်စစ်တွေကလွှဲပြီးတခြားမြို့နယ်တွေကိုလေတောခွင့်မရဆိုတော့အလုံးမဖြစ်ကြတော့ပေအခက်ခဲတွေရှိနေပြီးအခုစစ်ကောင်စီကပြန်ခေါ်တာတွေရှိနေတော့သူတို့ကိုလုံခြုံမှုပေးနိုင်လို့လားဆိုတာဝန်ထမ်းတချို့ကမေးခွန်းထုတ်နေကြပါတယ်ရှင်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်။ပြည်ရင်းသတင်းတစ်ပုဒ်အနေနဲ့ကတော့ကရင်လူလက်ရေးတပ် KIA ရဲ့စစ်ဦးစီးချုပ်ဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးခေါင်လွှမ်းဟာမေလ23ရက်နေ့ညနေပိုင်းမှာအသေးယောဂာနဲ့ကွေလွန်သွားခဲ့တယ်လို့သရှင်သတင်းရင်းမြစ်တွေစီကနေသိရပါတယ်။ဆေးရုံကဆင်းလာတာ၄ရက်လောက်ရှိတဲ့အချိန်နေအိမ်မှာပဲကွေလွန်သွားတာဖြစ်ပြီးကွေလွန်ချိန်မှာဒုတိယဗိုလ်ချုပ်ကြီးခေါင်လွှမ်းဟာအသက်62နှစ်ရှိနေပြီဖြစ်ပြီးသူဟာပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီလကဒုစစ်ဦးစီးချုပ်ရာထူးကနေစစ်ဦးစီးချုပ်ရာထူးတာဝန်ယူထားတာဖြစ်ပါတယ်။အသက်62နှစ်အရွယ်ဒူဘူချုပ်ကြီးခေါင်လွှမ်းဟာရန်ကုန်တက္ကသိုလ်ကနေဝေရခဲ့သူဖြစ်ပြီး1988ခုနှစ်နောက်ပိုင်းမှာ KIA မှာစတင်ဝင်ရောက်အမှုထမ်းခဲ့ပြီးတော့2023ခုနှစ်ဇန်နဝါရီလမှာဒူးစစ်ဦးစီးချုပ်ရာထူးကနေစစ်ဦးစီးချုပ်ရာထူးအဖြစ်တိုးမြင့်ခံခဲ့ရသူလည်းဖြစ်ပါရယ်ဒူးဘူချုပ်ကြီးခေါင်လွှမ်းရဲ့နေရာမှာဘသူကအစာထိုးတာဝန်ယူမလဲဆိုတာကိုတော့မသိရသေးပါဘူးကရှင်တိုင်းရင်းသားတွေရဲ့လူမှုကွန်ရက်တွေမှာတော့တော်လန်ရေးအတွက်ကြီးမားတဲ့ဆုံးရှုံးမှုတစ်ခုအဖြစ်ရည်သားပြီးဝန်ဒီကြောင့်ဖော်ပြနေကြပါလိမ့်ရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့အင်ဒိုနီးရှားနိုင်ငံအနောက်ဆူမာတရာပြည်နယ်မှာရုတ်တရက်ရည်ကြီးမှုနဲ့မြေပြိုမှုတွေဖြစ်ပွားခဲ့လို့သေဆုံးသွားသူပေါင်း52ဦးရှိပြီးလူပေါင်း3000ကျော်ကိုဘေးလွတ်ရာကိုရှေ့ပြောင်းစေခဲ့ရတယ်လို့အာဏာပိုင်တွေကမေလ14ရက်နေ့မှာပြောကြားလိုက်ပါတယ်ပြီးခဲ့တဲ့စနေနေ့ညနေကစပြီးအပြင်းထန်ရောသွန်းခဲ့တဲ့မိုးကြောင့်အနောက်ဆူမာတရာပြည်နယ်ခရိုင်၃ခုမှာရုတ်တရက်ရေလွန်းမိုးတာမြေပြူတာကြောက်ခေးပြာနဲ့ရွှွင့်တွေပောင်ဝင်တဲ့မီးတောင်ချော်ရီအေးစီးဆင်းခြင်းတွေဖြစ်ပေါ်ခဲ့ပြီးတလင်းလာနေ့မှာလူ43ဦးသေဆုံးခဲ့တယ်လို့သိရပါတယ်မီးတောင်ချော်ရီအေးတွေဟာဆူမာတရာရဲ့အကြီးဆုံးမီးတောင်ရှင်တစ်ခုဖြစ်တဲ့မာရာပီမီးတောင်ကစီစဉ်လာတာဖြစ်ပါတယ်ဒီမီးတောင်ဟာပြီးခဲ့တဲ့ဒီဇင်ဘာလကပောက်ကွဲခဲ့ပြီးလူ20ကျော်သေဆုံးခဲ့ပါတယ်အနောက်ဆူမာတရာတဘဝ BNDA ကာကွယ်ရေးအေဂျင်စီကပြောရေးဆိုခွင့်ရှိသူအီဟန်ဝါဟက်ကရေလွှမ်းမှုကြောင့်လူ52ယောက်သေဆုံးပြီးအင်ချီ149အေလီမီ225ဟက်တာရေလုံးမိုးခံခဲ့ရပြီးခရိုင်3ခုကအဓိကလမ်းမကြီး3ခုပျက်စီးသွားတယ်လို့ဆိုပါတယ်ရှင်နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့Facebook, YouTube နဲ့ Telegram တို့မှာလေးဝင်ရောက်ကြည့်ရှုနိုင်ပါ रे ။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါ रे ။အားလုံးကျေးမှရှင်လန်းကြပါစေရှင်။